ဆိုတော့ဒီမြန်မာဝတ်ဆောင်လေးတွေဆိုလို့ရှိရင်မေးကိုယ်တိုင်ကဟိုအရင်အဲ့လိုမြန်မာဝတ်ဆောင်လေးရမယ်ကားတိုင်းကိုပေါ့နော်တေချာလေးကြိုတင်ပြီးဖြစ်စီဖြစ်တယ်အဲမေးတို့ဒီမြန်မာဝတ်ဆောင်လေးတွေရလဲအဲ့လိုမျိုးမျိုးထွင်ပြီးတော့ပေါ့နော်အဲဟိုအများကြီးအဲ့လိုမျိုးဟိုဘယ်လိုလဲအဲဟောရှော့ဖြစ်နေမှာမဟုတ်ပဲနေရိုးရိုးရည်ရည်လေးကိုပဲဒီဇိုင်းအမျိုးမျိုးထွင်ပြီးဝတ်လ
ီပြီးတော့အဲ့လိုမြန်မာဝတ်စုံလေးအဲ့လိုဆက်ဆန့်လေးဆိုဝတ်စီခြင်းလေးပုံလေးတွေဆိုလို့ရှိရင်အဲ့လိုမေဝတ်ထားတဲ့နေကြူကြီးတော့ပုံလေးတွေကိုတင်ခိုင်းတယ်ပေါ့အဲ့လိုအဲ့ဒီလိုက်ချုပ်ဖို့ပေါ့နော်အဲ့လိုမျိုးလေးတော့ပြန်ကြာမန်မေယာမဒီနေ့အသက်လို့ချိန်ဆွေးရင်ကန်စီမယာကာယမနီတော့နေမှာရိုက်ထားတဲ့ကားလေးတွေလည်းရုံတင်မှုရှိတယ်လို့အခုနောက်ပိုင်းမှာလည်းတောက်လျှောက်အဲ့လိုလေးဟိုကန်လန်ထားတဲ့ရုပ်ရှင်ကားတွေရှိရဆိုတော့အဲ့ကားလေးတွေရောဇက်တိုက်ရိုက်ဖြစ်မယ်ပေါ့နော်ပြီးတော့ရုံတင်မှုတွေလည်းကြံ့နေသေးပါတယ်အများကြီးပါအင်းပေါ့နော်ဒါတော့ကိုယ်သူ့ရဲ့ character က A ရဲ့ character လေးဆိုတော့လေဟို A ရဲ့ character တော့မဟုတ်ဘူးဘယ်လိုပြောရမလဲသူကလည်းနည်းလုံအားတဲ့ပုံစံမျိုးလေးဆိုတော့ဟိုသူကအရင်ပညာမတတ်ပင်မဲ့မိခင်မြတ်တာအကြောင်းသူ့ရဲ့တပီးလေးကိုထောက်ပံ့ခြင်းတဲ့ပုံစံမျိုးတွေဆောင်ထားရကိုကိုရိုင်းဆိုလို့ရှိရင်အပြည့်လူအနေနဲ့ကြည့်ရင် character အနေနဲ့ဆိုရင်နည်းနည်းမသိရတဲ့ပုံလေးနော်အဲ့လိုမျိုးသူလုပ်နေတဲ့အရာတွေပေါ်မှာကိုအပြည့်လူအနေနဲ့ကြည့်မယ်ဆိုရင်တော့ဟိုမလုပ်တင်တာတွေလည်းလုပ်နေရဆိုတော့လေအဲ့လိုမျိုးတော့မြင်မိပါတယ်အရှင်မိုင်းနေနေရတော့လေမြန်မာဝတ်စုံလေးတွေဆိုလို့ရှိရင်မေးကိုတိုင်းကဟိုအရင်အဲ့လိုမျိုးမြန်မာဝတ်စုံဝေးရမယ်ကားတိုင်းကိုပေါ့နော်တေချာလေးကြိုတင်ပြီးဖြည့်ဆည်းပြတယ်အာမေတို့ဒီမြန်မာဝတ်စုံလေးတွေရလဲအဲ့လိုမျိုးမျိုးထွင်ပြီးရောပေါ့နော်အာဟိုအများကြီးအဲ့လိုမျိုးဟိုဘယ်လိုလဲအာဖော်ရှင်ဖြစ်နေမှာမဟုတ်ပဲနဲ့ရိုးရိုးရည်ရည်လေးကိုပဲဒီဇိုင်းအမျိုးမျိုးထွင်ပြီးဝတ်လို့ရတယ်ဆိုတော့လေပရိသတ်တွေကိုပြချင်တယ်ပြီးရောအဲ့လိုမျိုးအာကိုယ့်ရဲ့ဒီဟိုပေါ့အာပရိသတ်တွေရဲ့မှာမင်းမိန်ကလေးတွေဆိုလို့ရှိရင်လေလိုက်ကြည့်ပြီးရောအဲ့လိုမြန်မာဝတ်စုံလေးအဲ့လိုဆက်ဆန့်လေးဆိုဝတ်ဆင်ချင်တယ်ပေါ့အာဒီလေးဖက်ရှင်ဖြစ်နေလားဒီလိုလေးဖက်ရှင်ဖြစ်နေလားအဲ့လိုဆိုတော့အဲ့လို main ကလေးပြိတ္တတွေကတော့အဲ့လိုလေမြန်မာဝတ်စုံလေးကြိုက်ကြတော့လေအဲ့လိုစိတ်ဝင်စားကြတယ်ပြီးတော့အဲ့လိုပုံလေးတွေဆိုလို့ရှိရင်အဲ့လိုမေဝတ်ထားတဲ့နေကြူကြီးတော့ပုံလေးတွေကိုတင်ခိုင်းတယ်ပေါ့အဲ့လိုအဲ့ဒီလိုက်ချုပ်ဖို့ပေါ့နော်အဲ့လိုမျိုးလေးတော့ပြန်ကြာဆရာလေးရောမလို့ဘာဒီမို့ကြည့်လိုက်မရှိတော့တော့ရောဟုတ်လားကိုအဲဒီအစိတ်တမေမေပေါ့နော်ကာရင်လွှဲပြတာရဲ့အားလုံးဒီဇက်ဝတ်ထုဆိုရင်တော့တအုံလုံးဇက်သိမ်းပြီးသွားပြီဆိုတော့အမ်ဘယ်လိုပြောရမလဲအပေးခဲ့တဲ့ပြိသက်တွေအားလုံးလည်းကျေးဇူးတင်ပါတယ်လို့ဒီကတော့မင်းကအနေနဲ့ဆိုလို့ရှိရင် character ဘိုင်းကိုသူ့ရဲ့ character လေးတိုင်းပဲတေချာလေးရောတရုပ်ဆောင်ခဲ့ပါတယ်ဟုတ်ကဲ့ဟုတ်အကောင်လုံးကပေါ့ဒီကာယလွှဲပြတာရဲ့ team တစ်ခုလုံးပေါ့နော်အားလုံးကသူ့နေရာနဲ့သူတရုပ်ဆောင်တာအရင်ကောင်းတယ်အဲ့အတွက်လည်းပြိသက်တွေကကြီးရှုတဲ့အခါမှာအားလုံး character တိုင်းကိုအားပေးကြတာတွေ့ရတယ်ပေါ့အဲ့အတွက်လည်းအားလုံးကိုစားမင်းကလည်းကျေးဇူးအများကြီးတင်ပါတယ်လို့နောက်ထပ်မင်းရဲ့ဒီအဲ့ဒီဒီကောင်မနမရချာကားရထွက်ရင်လည်းအပိပါလို့ပြောချင်ပါတယ်။အဲ့အလင်းစင်းနဲ့ကတော့အဲ့ဟိုကားမှာကအီတခဲမဲ့စုံတာဆိုတော့လေတခြားရုပ်ရှင်ကားကြီးမှာတော့အနီစင်းနဲ့စုံတယ်။ဒါပေမဲ့ကာရင်လွဲမြစ်တာမှာကြာတော့အဲ့လိုတခဲလေးစုံဝင်မယ်။အနီစင်းနဲ့တရုပ်ဆောင်ရအရန်ကိုကောင်းတယ်။အနီစင်းကအဲ့လိုဟိုတရုပ်ဆောင်သွားတာအဲ့ character လေးနဲ့ဆိုလို့ရှိရင်သူဟိုပြောပြသွားအဲ့စုံဝင်ကန်းလေးကိုဒါ Facebook မှာတင်တဲ့ချိန်တုန်းကလည်းဟိုပြိသက်တွေကကြိုက်တယ်ပေါ့နော်။အဲ့လိုဆိုတော့ဟောကိုကိုရိုင်းလည်းကျေနပ်မိပါတယ်ဟုတ်အဲအတဲရတာပေါ့ तू ကအမှန်ကယ် तू မလုံသိတဲ့အရာမျိုးတွေလည်း तू ကလုံနေရဆိုတော့ဒါကတော့ तू ရဲ့ဟိုမိခင်စိတ်ပေါ့နော် तू ကပြီးတော့ဟိုငငယ်လေးကပညာမတက်ခဲ့တဲ့မိန်းကလေးကြောင့်ဖြစ်ခဲ့တာဆိုတော့အများကြီးစဉ်းစားညံမရှိဘူးအဲ့ဒါတော့ဒါပြိတ္တတွေကမြင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ဒါပြိတ္တကငါမိုင်းလို့မေဇယုတ်တွေရောလက်ကတော့မရှိဘူးအမေဇယုတ်တွေထဲအဲ့လိုမျိုးကိုနဲ့လိုက်ဖက်မဲ့ကမျိုးလေးတွေဆိုလို့ရှိရင်တော့ကြိုက်သွားဖို့ရှိပါတယ်ဟုတ်ကဲ့